မြန်မာပါဝင်အိန္ဒိချင်းထိုင်းနိုင်ငံတရုတ်စင်ကာပူဗီယက်နမ်ယူကေအမေရိကန်နဲ့ဒိန်းမတ်စတဲ့နိုင်ငံတွေမှာတကြော့ပြန်ကိုဗစ်မျိုးကွဲသစ်အိုမီခရွန်ရဲ့မျိုးစိတ်ကွဲ JN1 နဲ့ AEC မျိုးစိတ်ကွဲရောဂါပိုးကူးစက်ပြန့်ပွားနေတာတွေ့ရတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကအသိပေးထားပါတယ်။မြန်မာမှာတော့ကိုဗစ်မျိုးကွဲသစ်ကူးစက်ခံထားရသူတဦးရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ထိုင်းနိုင်ငံမှာတော့ယောဂဖြစ်ပွားသူဦးရေ3သိန်းကျော်ရှိပြီးလက်ရှိအချိန်ထိသေဆုံးသူ28ဦးရှိတယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။ဒါဟာမြန်မာပါဝင်ကမ္ဘာမှာလူပေါင်း9တန်းလောက်သေဆုံးခဲ့တဲ့ COVID-19 ဖြစ်ပွားပြီး9နှစ်အကျော်ကြာမှာတကြော့ပြန်ကိုဗစ်မျိုးကွဲသစ် JN1 နဲ့ AEC မျိုးစိတ်ကွဲရောဂါပိုးပြန်လည်တွေ့ရှိလာတာဖြစ်ပါတယ်။ကိုဗစ်မျိုးကွဲသစ်က COVID-19 နဲ့ကူးစက်ပုံမျိုးအတူတူဖြစ်ပြီးကူးစက်မှုနှုန်းမြန်တယ်လို့ဆရာဝန်တွေကပြောပါတယ်။ယောဂပြင်းထန်မှုနှုန်းက COVID-19 လောက်မပြင်းထန်ပေမဲ့အသက်သေဆုံးသူတွေရှိတာကြောင့်ကူးစက်မခံရအောင်ကြိုတင်သတိပြုနေထိုင်ဖို့ကိုလည်းဆရာဝန်တွေကအသိပေးထားပါတယ်။တကြော့ပြန်ကိုဗစ်မျိုးကွဲသစ်ကအသက်65နှစ်နဲ့အထက်သက်ကြီးပိုင်းတွေလူစုလူဝေးများတဲ့နေရာတွေကိုအသွားလာများတဲ့လူလက်ပိုင်းတွေနဲ့ကာကွယ်ဆေးမထိုးရသေးတဲ့၄နှစ်အောက်ကလေးငယ်တွေမှာအဖြစ်များတယ်လို့ဆေးပညာရှင်တွေကပြောပါတယ်။ဒါအပြင်နာရာရှည်ယောဂအခန့်ရှိသူတွေနဲ့ကိုဝင်ဆောင်တွေမှာလည်းဖြစ်ပွားတတ်ပါတယ်။ကာကွယ်ဆေးထိုးပြီးသားသူကိုဗစ်ဖြစ်ပူးတဲ့သူတွေကတော့ကူးစက်ခံရရင်ယောဂပြင်းထန်မှုမရှိဘဲသေဆုံးမှုနည်းတယ်လို့ဆိုပါတယ်။ဒါပေမဲ့6လတစ်ကြိမ်လိုမျိုးကာကွယ်ဆေးထိုးသင့်တယ်လို့ဆေးပညာရှင်တွေကလမ်းညွှန်ထားပါတယ်။ကိုဗစ်မျိုးကွဲသစ်ရဲ့ယောဂလက္ခဏာကူးစက်ပုံနဲ့ယောဂကူးစက်ခံရပြီဆိုရင်ဘယ်လိုပုံစံဆေးဝါးကုသမှုခံယူဖို့လိုအပ်ပါသလဲ။အခုဖြစ်ပွားနေတဲ့ Omicron မျိုးစိတ်ကွဲပေါ့နော်။ JN1 နဲ့ ACC တို့ဟာမူရင်း Omicron ရဲ့လက္ခဏာတွေနဲ့တူတယ်ပေါ့နော်။အဲ့တော့အများစုကတော့ဘာတွေဖြစ်တတ်ကြလဲဆိုတော့ဒီဖျားတာရှိတယ်နောက်တစ်ခါနှုံးတာရှိတယ်။ပြီးလို့ရှိရင်တော့ခေါင်းကိုက်ကိုလက်ကိုက်တွေဖြစ်တတ်တယ်။နှာရည်ကိုနှာစီးချောင်းဆိုးလေချောင်းတာဒါအပြင်ဘာတွေဖြစ်တတ်လေလဲဆိုတော့ဆရာတို့ပြို့တာတို့အန်နာတို့တချို့တွေမှာဝန်းလျှောတာတွေတွေ့ရတယ်တချို့တွေမှာဒီအနံ့ရတာပျောက်တာတွေတွေ့ရတယ်ပေါ့နော်အဲ့တော့လူတယောက်ထဲမှာဒီလက္ခဏာတွေအားလုံးတွေ့ရမှာမဟုတ်ဘူးเนาะဒါကြောင့်မလို့တစ်ခါတလေကြတော့ဆရာတို့ဒီနှာစီးချောင်းဆိုးလာတယ်ဆရာတို့သွေးစစ်လိုက်တယ်ဒီ COVID-19 နဲ့လက္ခဏာနဲ့ဆင်တူနေတယ်လို့ပြောလိုက်တယ်တခါလူနာတွေကဘာပြောလို့ရှိတယ်ဆိုတော့မဖြစ်နိုင်ဘူးကျွန်တော်မဖျားဘူးလို့ပြောတယ်ပေါ့နော်ဒါကြောင့်မလို့ဆရာဒီမှာပြောချင်တာကမဖျားပဲလဲကိုဗစ်ဖြစ်နိုင်ပါတယ်ပေါ့နော်ခုနပြောတဲ့လက္ခဏာတွေဖြစ်နိုင်တယ်အဲ့တော့တချို့တွေမှာတော့တချို့မျိုးစိတ်ကွဲတွေမှာတော့ဒီမျက်စိနာတာတွေတွေ့ရတတ်တယ်ဆိုပေမဲ့ဟို JN1 နဲ့ ACC ထဲမှာတော့ဒီမျက်စိနာတွေ့ရတာနည်းတယ်ဆိုပြီးတွေ့ထားတယ်အနံ့ရတာပျောက်တဲ့လူတွေလည်းရှိတတ်တယ်ပေါ့ဒီမျိုးစိတ်ကွဲနှစ်ခုမှာအဖြစ်အများဆုံးလက္ခဏာ၃ခုကိုပြောပါဆိုလို့ရှိရင်တော့ခေါင်းကိုက်တာရယ်နှာရည်ယူတာရယ်ချောင်းဆိုးတာရယ်ဒီ၃ခုကဆိုလို့ရှိရင်တော့အခုလက်ရှိဖြစ်ပေါ်နေတဲ့ ACC မျိုးစိတ်ကွဲမှာအတွေ့အဆုံးလက္ခဏာဖြစ်ပါတယ်ဒီလက္ခဏာခံစားနေတဲ့လူတယောက်ကဘာလို့သင့်တယ်လဲပေါ့နော်ဘာလို့သင့်လဲဆိုရင်ကုသမှုဘိုင်းကတော့တိတ်မကွာဘူး